တကယ်လို့ပေါ့နော်ကိုယ့်ရဲ့အကြောင်းချင်းငယ်အကြောင်းမလို့မိမှာကင်ဆာဖြစ်ပြီဆိုပြီးတော့နော်တိသွားပြီဆိုပါဆိုနော်အတိသွားပြီဆိုတော့အဓိကစိတ်ဓာတ်မကြဖို့လိုပါတယ်နော်အဲ့တော့ကင်ဆာလူနာအတော်များများကကင်ဆာမှန်းသိလို့ရှိရင်သူကကြောက်လန့်သွားကြတယ်နော်အဲ့ခါမှာစိတ်ဓာတ်ကကျသွားတယ်စိတ်ဓာတ်ကျလို့ရှိရင်တစ်ဖက်ကခန္ဓာကိုယ်ခုခံစနစ်ကျသွားတယ်နော်ကင်ဆာကို fight လုပ်တဲ့အခါမှာအဓိကအပြင်ခန္ဓာကိုယ်ရဲ့ခုခံစနစ်ကအရေးကြီးဆုံးဖြစ်ပါတယ်နော်ကင်ဆာဆဲကိုတိုက်ဖျက်နေတာကနော်တကယ်တိုက်ဖျက်နေတာခန္ဓာကိုယ်ရဲ့ခုခံစနစ်ဖြစ်ပါတယ်တကယ်တကယ်ကကင်ဆာဆိုတာကျွန်တော်တို့ဒီပတ်ဝန်းကျင်မှာကျွန်တော်ပါဝင်ပေါ့နော်လူတိုင်းနှိပါကင်ဆာဆဲဖြစ်ကိုအများအားပြောင်းလဲနေတာဘာမှထူးဆန်းကိစ္စမဟုတ်ဘူးနော်အဲ့တော့အဓိကကnormal cell ရှိတယ် cancer cell ရှိတယ်เนาะအဲ့ဒီ normal cell ကနေပြီးတော့သူ့ရဲ့ chromosome လေးတွေကနေပြီးတော့ပြောင်းပြီးတော့ DNA structure ပြောင်းသွားပြီဆိုတာ ਨੇ abnormal cell proliferation ဖြစ်တယ် cancer cell ဖြစ်ကိုပြောင်းတယ်အဲ့ဒါကကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ cell တွေအမြဲပြောင်းနေတာเนาะအမြဲပြောင်းနေလူတိုင်းနှိပါတော့ကအမြဲပြောင်းနေတာအဲ့လိုပြောင်းနေတဲ့အတွက်ကြောင့်မလို့ဒီ cancer ကိုတက်ဖြစ်နေတဲ့စနစ်ခန္ဓာကိုယ်ရဲ့ခုခံစနစ်ကဘာလို့လဲဆိုခုန abnormal cell တွေသူကဖျက်ဆီးပလိုက်တယ်เนาะ cancer ဖြစ်စေတဲ့ cell တွေကိုဖြစ်စီလိုက်တယ်အချို့ကကင်ဆာအဆင့်ကိုမရောက်သေးဘူးเนาะအဲ့တော့ကင်ဆာအဖြစ်ကိုအချို့ကင်ဆာလို့သတ်မှတ်လို့ရတော့เนาะအဲ့လိုအချို့ကင်ဆာပွားမှာဆဲတွေကိုတက်ဖြစ်တာ immune system အရေးကြီးတယ်เนาะအဲ့တော့ခုခံစနစ်ကောင်းဖို့ဆိုတာကလိုရမယ့်အချက်တွေအများကြီးတဲ့မှာအဓိကစိတ်ဓာတ်မကျဘူးအဲ့တော့ကင်ဆာဖြစ်တဲ့စိတ်ဓာတ်ကျလို့ရှိရင်ဒါတေးဖို့ရခိုင်တော့ပုံများွားတယ်เนาะအဲ့တော့ကင်ဆာဖြစ်တဲ့ကနံပါတ်1ကစိတ်ဓာတ်မကျပါနဲ့ကိုယ်စိတ်ဓာတ်ကိုမြင့်တင်ဖို့ကကိုယ့်ရဲ့တာဝန်သာဖြစ်ပါတယ်เนาะအဲ့စိတ်ဓာတ်မြင့်ဖို့လုပ်တဲ့အခါမှာဘေးရဲ့မိဘပတ်ဝန်းကျင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့မိသားစုဝင်တွေကအရေးကြီးတယ်เนาะကင်ဆာလူနာကိုစိတ်ဓာတ်မကြအောင်ဘေးကနေပြီးတော့ဝိုင်းဝန်းပြီးတော့မှနော်လူဝတာတွေပံ့ပိုးဖို့အားပေးဖို့အကူအညီဖို့ဒါအရေးကြီးတယ်ဒါတစ်ချက်ပေါ့နော်ခုနကစိတ်ဓာတ်မကြအောင်ဆိုတဲ့နေရာမှာနော်အဲ့ तू ကဒီတိုင်းဟိုစိတ်ဓာတ်မကြနဲ့စိတ်ဓာတ်မကြနဲ့ပြောရင်တော့ဖြစ်မှာမဟုတ်ဘူးနော် तू တကယ်ကိုယုံကြည်မှ तू ကစိတ်ဓာတ်မကြမှာဘူးနော်နှုတ်အပြင်မားမီပြောတာပြောအဲ့တော့ तू ယုံကြည်လောက်ဒီကုရဲ့ဆရာဝန်နဲ့ရှင်းပြဖို့ဝတရားရှိတယ်နော်ကုရဲ့ဆရာဝန်ကဒါကင်ဆာသည်ဒါစောစီလားတကြောင်မလို့ဒါလိုရတဲ့ကုသမှုစဉ်းစားကြလို့ရင်ပျောက်ကင်းနေဆိုတာကိုသူ့ရဲ့ထောက်ထားနေတဲ့တေချာရှင်းပြဖို့လိုပါတယ်အဲ့ခါမှာလူနာကွန်မင်းဖြစ်သွားပြီးတဲ့ခါမှာနေလာထင်းနဲ့စားရတော့တာတွေသူကပြင်လာမယ်ပေါ့နော်အဲ့တော့ကင်ဆာကခုနပြောတဲ့ကင်ဆာလူနာဆိုဒီစာပဲလေးပြတယ်နော်အများအားပြောတယ်နော်ကင်ဆာလူနာကိုခင်ဗျာဒီတိုင်းနေခဲ့လို့ဓာရီကကစားခဲ့လို့ကင်ဆာဖြစ်တာနော်အခုဒီနေ့ခင်မှာဓာရီကိုရှောင်လိုက်တဲ့ဆိုရင်ကင်ဆာတွေကထပ်ပြီးတော့များလာစရာပွားလာစရာတိတ်ကြောင်းမရှိဘူးနော်ပြီးတော့ဒီဘက်ကနေပြီးတော့ကင်ဆာကိုတက်ဖြစ်နေတဲ့အစားအစာတွေဂရုစိုက်ပြီးစားရင်ခင်ဗျာကင်ဆာကောင်းလာမယ်လို့ပြောရတယ်လူနာကစိတ်တက်ကြွလာတယ်နော်ဒါအရေးကြီးပါတယ်အမေအဲ့တော့အဓိကကတော့သူစားတဲ့အစားအသောက်တွေပြင်ရတယ်ပေါ့နော်မဆက်လေးတောက်တဲ့လူဆိုရင်ဆက်လေးဖျားရတယ်အိမ်မှာဆက်လေးတောက်တဲ့လူရှိလို့ချင်းအဲ့လူကိုလည်းဆက်လေးမတောက်ခိုင်းရဘူးငါကကွန်စားတဲ့လူဆိုရင်ကွန်ရဖျားရမယ်အရက်တောက်တဲ့လူဆိုရင်ဆရာတို့အရက်ဖျားခိုင်းတယ်နော်ပြီးလို့ရှိရင်ငါကတော့အကင်းလေးမိဖုတ်တွေဒါတွေစားတဲ့လူနာဆိုချင်းလဲစီကြော်တွေစားတဲ့လူနာဆိုဒါတွေကွန်ရှောင်းခိုင်းတယ်ဒါပြီးလို့ရှိရင်ခုနကဆရာပြခဲ့တဲ့ကင်ဆာကိုတက်ဖြစ်နေတဲ့အစားအစာတွေကိုအာဒါတွေကိုမိုးလင်းမှုချုပ်တာစားဒါတွေကများများစားလေကင်ဆာတက်ဖြစ်နေတယ်ဆိုတော့ဒီလိုမျိုးအာဟာရပြည့်ဝတဲ့အစားအစာတွေကိုနော်ဒါဖိုက်တိုနျူထရီယန့်တွေအများကြီးပါတယ်ဖိုက်တိုကီမီကယ်တွေအများကြီးပါတယ်ဒါတွေကိုစားလိုက်မယ်ဆိုလို့ရှိရင်ခုနကကင်ဆာဆိုတာတဖြည်းဖြည်းနဲ့တက်သွားသွားမှာဖြစ်ပါတယ်စနစ်ကျဥတဲ့ခါမှာပျောက်ကင်းသွားမှာဖြစ်ပါတယ်ဒါကြောင့်မလို့စိတ်တက်မကြဖို့အားလုံးကအရေးကြီးပါတယ်အဲ့တော့တစ်ဖက်ကလည်းဘာလို့လဲဆိုရင်ကင်ဆာသမားက AOY ဖြစ်လို့တယ်နော်ခန္ဓာခုခံစနစ်က AOY မှခုခံစနစ်ကကောင်းတာဖြစ်ပါတယ်အေးပြက်လို့ရှိရင်ဘယ်တော့ပဲနော်အာခေါင်းမောင်းတာဖြစ်စေကံမို့လူကအေးအေးပြက်လာလို့ရှိရင်ဂျုံဂျုံကြောက်သွားလို့ရှိရင်ခုခံစနစ်နဲ့ကြောက်ရမယ်ကင်ဆာလည်းဟိုပါဖြစ်မယ်လို့နော်ပုံပြီးဆိုလာတယ်ဒါကြောင့်မလို့ AOY ပါနော်အနာယူပါနော်ပြီးလို့ရှိရင်ကိုယ်လည်းလှူချမှုလေးပုံမှန်လုပ်ပေးပါနော်တန်ချင်းလက်ဆက်တဲ့အစားအစာတွေစားပါဆိုလို့ရှိရင်ဒါကင်ဆာကနေပြီးတော့မကြခင်မှာပဲအများဆုံးပျောက်ကင်းမယ်လို့ဆရာအနေနဲ့ပြောချင်ပါတယ်